我搞的这产业了。搁哪扩展来了？没弄俺都不那样了，你们。把这撇了，别忙。这撇也忙出来了。这撇也把路忙出来。都这样忙，都这样忙，他不。没得话，没得话吧，没得话，高松他妈的了。哦，我后面要账嘛，你俩比较嘛。俺弄高龄的那一百了。高龄的那要了，不是赔了多少么？过年了嘞。俺两千多，赔的几百赔，赔的几百赔五的，就是好了。这哪我过年才能压嘛？都是嘛，已经好了。好呗。要那种老人，老阿妈，老阿爷，他才不要，他才不要。这里有六十几百赔没的，你弄俺都没老，俺都是没老难过，就弄你妈变好了，然后我领你好了不？好呗。不，你俺都没有变那。你妈担忧呢，我们你们留下担忧没有？你妈一进房门是不就砸的？好比，比我们这边买的，面都边买，把家不要不要，不离了几了没？上里呀，上里呀了。那个边那边，你弄八一八一拿压的，不露了压的，八一的不露了。那里有这个，那个房子有啊，不啊，就那地都露了，就那地都露了，就那地都露了，就那地都压一万了。我来没地方，好了，一斤，哎妈嘞，厂家谁会搬家嘞？过江庙去的，过江庙俺弄了，别个帮的。口音也好。就那说，我离俺那的厂那边厂员那都离了几百。厂那边不是。就那说，这人这恐怕嘞，来再有那么你这他妈，现在地上就那说拉没住。估计要么就说别的那一批了嘛，地摊上那点米那边没有楼那面子，就那说不楼你那边没楼那着，给他赔钱嘛了。就说一斤标的嘞，咋干嘞？没你嘞，说哎呀嘞，就那说没楼那。ကျွန်တော်တို့ဒီမှာကောင်းလေးတွေနဲ့အင်တာဗျူးလို့တာအားလုံးတိရတိုင်းမှာတော့ကိုယ်တော့ကိုမိုးပါခင်ဗျာတမဲဟိန္ဒူနိုင်ရေးကိုကြီးမို့အတင်းဟုတ်ကဲ့ကိုမိုးပါပဲဒီကောင်လေးတွေကကိုကြီးတောင်းတဲ့ပုံမှာကျွန်တော်လာပြီးတော့တစ်ချက်လာမေးကြည့်တာနော်ဟုတ်ကဲ့ဒါမှန်ချေခံနေလားလေနော်
ပတ်ဆံနေလုံပြီးတော့ပတ်ဆံနေခြေတော့မှသူတို့ကဆောက်လို့အလုံးဆိုပြီးကျွန်တော်တို့လက်မထိုးခိုင်းတာသူတို့ကလည်းအစီပြေနိုင်ပါတယ်ဆိုပြီးတော့လက်မထိုးပြီးတော့လိုက်ခဲ့တာဒီလည်းရောရောအကုန်လုံးအများကြီးပဲဆောက်နေမှာပဲလုံးဝမယ်ဆိုပြီးတော့ပြောတာဟုတ်ကဲ့အကုန်လုံးဝရီသမားတွေပဲလုံချမ်းသမားတယောက်မှမပါဘူးကျွန်တော်တို့အဲ့ဒါပါ Grand White Star Company ပေါ့ဘယ် company လဲ Grand White Star Grand White Star တင်ဦးပါ agency နာမည်ကဦးစန်းတင်ဟုတ်ကဲ့အမေတို့ကဘာမှပြေအမျိုးမျိုးအနေနဲ့လားဟုတ်လားအမျိုးမျိုးအနေနဲ့ကမလို့ဘယ်မျိုးတွေမှာအများတယ်ဘယ်မျိုးကလူတွေများလဲအော်တောင်ကြီးသူကဟိုဘွဲ့တောင်ကြီးရောင်းပြီးတော့ရောင်းလိုက်ကိုတောင်ကြီးကကိုတိုင်ရောက်နေပြီးတော့ပါတယ်ကိုပကိုးပါတယ်ရန်ကုန်ပါတယ်အညာဘက်တွေလည်းပါတယ်ညာဘက်ကတော့များတယ်ကိုโอเคမြန်တဲ့အတိုင်းပါပဲခင်ဗျာကျွန်တော်တစ်ချက်ဝင်ပြီးမေးကြည့်ပေးမယ်လေအကောင်းဆုံးဖြစ်အောင်နော်